เนี่ยล่ะดิจะต้องเอาถูกเอาลูกค่ะตุดีแท้ก็หาได้กว่าจริงเลยซะเนาะดีหามาเอามานะกัดหาได้ก็จังรู้สึกกว่าน่ะเนเน่ดิปูไปแล้วจะจัดกันแล้วเนาะดีแล้วไอ้ปอนยันนี่ไปลาไปแล้วดูนี่ไปตินน้ําแม้ซะรู้สิเอาก็เลเทชื่อเนี่ยออริจินัลหลอกนี่แหละตัวไข่น่ะดิเอามาออริจินัลเลเทนี่ปลาได้ชื่อมาไอ้ปลานี่เนี่ยอภิอุตรุเราเว้ยถ้าได้2คู่สเปเชียลเซตได้ปอนมา2คู่นะกုတ်ไล่ตัวโคไข่เลเทอสิทธิ์เนี่ยตุนี่ได้กว่าอภิเนี่ยกระดาษทันซะไอ้ตัวเซตเนี่ยโคเข้าเนาะไข่เนี่ยโคไข่เนาะอันนี้เซตน่ะจะเราเนี่ยมีตัวเซตအတူတူပဲအပြည့်စက်တိုင်းတဝက်စက်တိုင်းကြာခြင်းကအတူတူပဲကြာတာကိုပြောရမှာပဲ။တဝက်လေးပဲဆက်လိုက်တယ်ဆိုရင်မတို့အမုံမှာမှလည်းအတူပေါ်မှာတဝက်ရောက်တယ်အစ်စ်ပေါ်မှာတဝက်ရောက်တယ်။အဲ့နောက်ကိုမှတော့ဒီလိုကုတ်ထားကိုခိုင်းတာဒီလိုလိုမှဟိုတနည်းကလက်မလောက်လောက်ခိုင်းတယ်ဆိုတော့ဟိုမှအရုပ်ကောင်းရဲ့တောက်တန်ဟိုဟာပြလို့ခြောင်လို့သူလုပ်လိုက်တယ်လက်မထောက်နေမယ်။ခိုင်းတော့မကွာပဲနဲ့လက်ညနာတယ်။အရင်နာတော့နာတာမှ3ရက်လောက်နာတယ်အဲဒီမှာဖြုတ်လောက်ဖြုတ်ချင်တယ်အဲ့ဒါအရင်ခိုင်းနေတဲ့ခါဆိုနာတယ်ထောက်ခနဲ့ဆိုပြီးတော့ဖြစ်သွားတဲ့ဟာမျိုးကြတော့ခါတည်းလေးခူတာလည်းဖြစ်ဖြစ်ပဲမဟုတ်လို့ရှိရင်လက်သေးရဲ့ site ထက်ပို့ပြီးအရန်သေးနေတာမျိုးရှိနေကွာတယ်ဒီလိုလည်းအရန်ကြီးစရာမလိုအရန်လည်းသေးစရာမလိုသူနဲ့ fitting ဖြစ်နေတဲ့ဟာမျိုးဆိုလို့ရှိရင်တော့ခိုင်တယ်ဒါလည်းဆို fitting ဖြစ်တော့မကွာဘူးမကွာတော့ကိုယ့်လက်တော်မှာဒါဆိုသုံးဖက်သုံးဖက်ဆိုလို့ရှိရင်ဒီမှာနော်သူ့ရဲ့လက်အမြင်စားကမှတစ်ချက်ကြည့်တယ်နောက်ထူပြီးပေါ့နော်လေးထက်လေးလာတယ်သုံးဖက်ဆိုအလောက်နေတာနော်အဲဒီမှာတော့ချောပြန်ပြန်တိုက်ပုံမှန်ဆက်ပန်းနှစ်ထပ်လောက်ထပ်လက်စုံ၃ထပ်ကျောက်စုလည်း၃ထပ်ပုံမှန်၃ထပ်လုပ်တယ်နှစ်ထပ်တအားဆန်ကျင်တော့နှစ်ထပ်လုပ်တယ်ဒါဆိုအပေါ်ကလည်းအဲ့လောက်တည်တယ်မထူဘူး